အားလုံးပဲမင်္ဂလာပါရှင်စစ်တူရင်သင်္ကန်းစာ channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စစ်တူရင်ကစားခြင်းကနေတင့်ကိုဘာတွေသင်ပေးနိုင်တယ်လဲဆိုတဲ့အကြောင်းလေးတင်ဆက်ပေးသွားမှာဖြစ်ပါတယ်စစ်တူရင်ကစားခြင်းဖြင့်ရနိုင်တဲ့အကျိုးကျေးဇူးတွေကတော့အများကြီးရှိပါတယ်စစ်တူရင်ကစားခြင်းကနေတင့်ကိုဘာတွေသင်ပေးနိုင်တယ်လဲဆိုတာကတော့မဟာဗျူဟာရှိလာအောင်သင်ပေးပါတယ်စစ်တူရင်ရဲ့စီမင်းစည်းကမ်းတွေကတော့ရိုးရှင်းပါတယ်အဲ့ဒါတွေကသင်ကိုအနိုင်ရအောင်တော့ကူညီပေးနိုင်မှာမဟုတ်ပါဘူးအနိုင်ရဖို့အတွက်ဆိုရင်တော့မဟာဗျူဟာတွေရှိထားဖို့လိုအပ်ပါတယ်ဒါကလက်တွေ့ဘဝနဲ့တော်တော်လေးကိုတူပါတယ်လက်တွေ့ဘဝမှာအနိုင်ရဖို့အတွက်ဆိုရင်လည်းမဟာဗျူဟာတွေရှိထားဖို့လိုအပ်ပါတယ်ဘဝအတွက်ပလန်တွေရှိလာအောင်သင်ပေးပါတယ်စစ်တူရင်ထိုးတဲ့အခါမှာတဖက်ရန်သူရဲ့ရွှေခွက်ပေါ်လိုက်ပြီးကိုယ့်ရဲ့ပလန်တွေကလည်းလိုက်ပြောင်းရတာမျိုးရှိပါတယ်။ပလန် A နဲ့အဆင်မပြေရင်ပလန် B ပလန် B နဲ့အဆင်မပြေရင်ပလန် C စသဖြင့်ကြိုတင်ပလန်တွေအများကြီးချတာရလေရှိပါတယ်။ဘဝဆိုတာကလည်းတတ်တမတ်ထဲသွားနေတာမဟုတ်လို့ဘဝအတွက်လည်းကြိုတင်ပလန်တွေချမှတ်ထားရပါတယ်။မြင်ကျဲလာအောင်သင်ပေးပါတယ်စစ်တူရင်မှာအကွက်64ကွက်ပဲရှိတဲ့ကစားကုန်လေးရဲ့အရွယ်အစားကမြင်ရတာတိတိလေးလို့ထင်ရပေမဲ့ရွှေကွက်လေးတစ်ကွက်ရွှေ့လိုက်တာနဲ့သူ့ရဲ့နောက်ကွယ်မှာအတိတ်ဘယ်တွေအများကြီးပါဝင်နေပါတယ်သူကတော့ပုံးလေးထိုးကျွေးလိုက်တာပဲငါစားလိုက်မယ်ဆိုပြီးတစ်ကွက်စာပဲတွက်ထားလို့မရပါဘူးပုံးလေးထိုးကျွေးလိုက်တဲ့နောက်ကွယ်ကရည်ရွယ်ချက်တွေလှဲကွက်တွေအထိပါကြိုတင်စဉ်းစားသိမြင်နိုင်မှုလိုပါတယ်ဘဝမှာလည်းတချို့အရာတွေကဒီလိုပါပဲကိုယ့်ကိုလာပေးတယ်လို့လို့နဲ့ကိုယ့်စီကအစမတန်ပြန်ယူသွားတဲ့သင်ခန်းစာတွေလည်းအများကြီးရှိပါတယ်ဒါကြောင့်စစ်တူရင်ထူတာကနေငစာရောငမားချိတ်ရောပါအကုန်လုံးမြင်အောင်ကြည့်တတ်ဖို့သင်ပေးနိုင်ပါတယ်ကြိုတွင်းနိုင်ဖို့သင်ပေးပါတယ်စစ်တူရင်ကစားတဲ့အခါအတွေ့အကြုံနှုတ်နယ်တဲ့ကစားသမားကသူရွှေ့ရမယ်နောက်ထပ်တစ်ကွက်ကိုသာစဉ်းစားနေပေမဲ့အတွေ့အကြုံရင့်ကျက်တဲ့ကစားသမားဆိုရင်တော့နောက်ထပ်ရွှေ့ကွက်တွေအများကြီးထိကိုစဉ်းစားနေပါလိမ့်မယ်စစ်တူရင်ကစားခြင်းကတင့်ကိုနောက်ထပ်ရှေ့ကိုအများကြီးကြိုတွေ့တတ်တဲ့အလေးချင်းရှိလာအောင်သင်ပေးနိုင်ပါလေဘဝမှာအောင်မြင်တဲ့သူတွေဆိုတာကသူများထက်အမြဲခြေသလန်းတာနေတဲ့သူတွေဖြစ်ပါတယ်။ဘာကြောင့်ခြေသလန်းတာလဲဆိုတော့သူများတွေထက်အရှိကိုကြုံမြင်တတ်လို့ပါ။အဲ့လိုကြုံမြင်တတ်အောင်တွေးတော်တတ်ဖို့စစ်တူရင်ကစားခြင်းကသင်ပေးနိုင်ပါတယ်။တီထွင်ကြံစားနိုင်စွမ်းတိုးတက်လာအောင်သင်ပေးနိုင်တယ်။အခုမှစစ်တူရင်စကစားတဲ့သူတွေဆိုရင်တော့တိုက်ခိုက်ဖို့နည်းလမ်းတွေရှာဖွေရတာခက်ခဲပါလိမ့်မယ်။တဖက်ပြိုင်မက်ကတော်နေပြီးဘာမှမမလုပ်ဘူးဆိုရင်တော့တင့်ရကစားပွဲပလန်မှာတီထွင်ဖန်နေနိုင်စွမ်းနေရှိတာပို့လိုလာပါပြီ။နိုင်မိုးမျောလင်းချက်နည်းနည်းလေးပဲရှိတယ်ဆိုရင်တော့မှတစ်ခုခုကိုမရရအောင်တီထွင်ကြံစားပြီးအလှည့်ပြောင်းဖြစ်အောင်လုပ်ပြရပါမယ်။ပြိုင်ပွဲမှာနိုင်မိုးမျောလင်းချက်နည်းလေလေတင့်ရအမှန်တကယ်တီထွင်ဖန်နေနိုင်စွမ်းလေပို့ထွက်လာလေလေဖြစ်ပါလိမ့်မယ်။တချိန်ထဲမှာအုံနောက်ရဲ့တစ်ဖက်ချမ်းမှာလည်းယုတ်တိကြကြစဉ်းစားရပြီးတခြားတစ်ဖက်မှာလည်းတီထွင်ကြံစတွေးတော့နေရတာကြောင့်အုံနောက်ရဲ့နှစ်ချမ်းစလုံးကိုအလုံးလုံးစေပြီးစဉ်းစားတွေးခေါ်နိုင်စွမ်းရည်ကိုပါတိုးတက်စေပါတယ်။ဘောင်ထဲကနေမတွေးဘဲနဲ့ဘောင်ပြင်ကနေလွတ်လွတ်လပ်လပ်စဉ်းစားပြီးရလာတဲ့အခွင့်အရေးကိုအမိရဆုပ်ကိုင်ပြီးအနိုင်ပွဲရယူနိုင်ဖို့လိုအပ်ပါတယ်။ကိုပြိုင်ပန်းနေရာကနေစဉ်းစားတက်လာအောင်သင်ပေးတယ်။ကစားသမားကောင်းတွေကသူတို့ရဲ့ပြိုင်ဘက်ဘာလုပ်တယ်လဲဆိုတာကိုကြည့်ပါတယ်။တိုက်ခိုက်လိုက်တဲ့အခါသူတို့ဘယ်လိုတုံ့ပြန်တယ်လဲ။သူတို့ရွှေကွက်တစ်ခွက်ရဲ့နောက်ွယ်မှာဘာပလန်တွေရှိနေတယ်လဲ။သူတို့ကောင်းထဲမှာဘာတွေတွေးနေတယ်လဲဆိုပြီးသူတို့နေရာကနေဝင်ပြီးတွေးကြည့်ကြပါတယ်။တင့်ရဲ့ရန်သူနေရာကနေတွေးကြည့်ပါဆိုတဲ့အဆိုကိုအတွေးခေါ်ပညာရှင်အများစုကလည်းထောက်ခံကြပါတယ်။ရန်သူရဲ့ရှုထောင့်ကနေဝင်ပြီးတွေးကြည့်ခြင်းဖြင့်သူ့ရဲ့ပန်းနိုင်ကဘာလဲသူ့ရဲ့အကြံဉာဏ်ကဘာလဲသူ့ရဲ့အားနည်းချက်ကဘာလဲဆိုတာတွေကိုသိမြင်လာပါလိမ့်မယ်အဲ့ဒီအရာတွေကသင်ကိုအနိုင်ပွဲရဖို့ကူညီနိုင်ပါလိမ့်မယ်
လှည့်ပြားတက်အောင်တင်ပေးတယ်ဟန်ဆောင်တက်အောင်တင်ပေးတယ်လက်ဝေးထူတာလိုမျိုးဖဲရိုက်တာလိုမျိုးကိုခံပညာလိုဒါမှမဟုတ်စစ်ပွဲထဲမှာလိုမျိုးစစ်တူရင်ကလည်းအတူတူပါပဲမင်းတည်တည်နဲ့ဟန်ဆောင်တက်ဖို့တင်ပေးပါတယ်ကိုကဒီအကွက်ကိုရွှေ့တော့မယ်လို့တစ်ဖက်လူကိုထင်အောင်လုပ်ပြီးမှသူ့မထင်မှတ်ထားတဲ့အကွက်ကိုရွှေ့လိုက်တာမျိုးကိုပြောချင်တာပါသူ့မပြင်းစင်လာတဲ့အရာကိုလုပ်ပြီးတစ်ဖက်လူကိုခေါင်းရှုပ်အောင်စိတ်နှောက်ယှက်ဖြစ်အောင်နှီးဖြူဟာတုံးလိုက်တာပါပြက်ပြက်တတားနဲ့လှုပ်ဆောင်နိုင်မှုတင်ပေးပါတယ်စစ်တူရင်ထိုးတဲ့အခါအကွက်တစ်ခွက်မရွှေ့ခင်မှာကိုယ့်ရဲ့အနေထားနဲ့ရန်သူရဲ့အနေထားကိုတိကျခွဲခြမ်းစိတ်ဖြာဖို့လိုပါတယ်။ဒါပေမဲ့တကွက်ရွှေတိုင်းရွှေတိုင်းမှာအချိန်ကြာကြီးယူပြီးခွဲခြမ်းစိတ်ဖြာနေမယ်ဆိုရင်တော့ပြိုင်ပွဲမှာအချိန်ကုန်ပြီးရှုံးနေသွားပါလိမ့်မယ်။ဒါကြောင့်မို့တိကျလေးဖြူဟာချမှတ်ထားပြီးကိုရွှေ့ရမယ့်အကွက်ကိုပြက်ပြက်သားသားဆုံးဖြတ်ပြီးရွှေ့နိုင်ဖို့လိုပါတယ်။အဲ့လိုပဲဘဝမှာလည်းပြက်ပြက်သားသားလှုပ်ဆောင်ပြီးဆုံးဖြတ်နိုင်ဖို့စစ်တူရင်ကသင်ပေးနိုင်ပါတယ်။သမားကလေးကမှန်ကန်တဲ့ရွှေကွက်ကိုရွှေ့နိုင်မှုတင်ပေးပါတယ်။ဘောလုံးလိုအားကစားမျိုးတွေမှာတော့အစာပိုင်းမိနစ်တွေကအနိုင်ရှုံးရလက်ကိုအဆုံးဖြတ်မပေးနိုင်ပေမဲ့စစ်တူရင်မှာတော့အရာရာတိုင်းကိုရွှေကွက်တစ်ခွက်ကလေးကနေအဆုံးဖြတ်ပေးနိုင်ပါတယ်။ပထမဆုံးရွှေကွက်လေးတစ်ခုကနေကစားပွဲကြီးတစ်ခုလုံးကဘလို့ပုံစံဖြစ်လာမလဲ။ဘလို့ရှေ့ဆက်သွားမလဲဆိုတဲ့အကျိုးဆက်တွေကိုပုံဖော်ပေးနိုင်ပါတယ်။ဒါကြောင့်ပဲအစာကလေးကမှန်ကန်တဲ့ရွှေကွက်ကိုရွှင်နိုင်မှုစစ်တူရင်ကသင်ပေးနိုင်ပါတယ်။အစာကောင်းမှအနှောင်းတေချာဆိုတဲ့စကားမျိုးလိုပါပဲ။စိတ်ခံစားချက်အတိုင်းလိုက်လုပ်ခွင့်မပေးအောင်သင်ပေးပါတယ်။စစ်တူရင်မှာအရန်ကိုစိတ်လှုပ်ရှားစရာကောင်းတဲ့အခိုက်အတန့်တွေရှိပါတယ်။ဥပမာကိုကအနိုင်ရတော့မလို့ဖြစ်နေတဲ့အခိုက်အတန့်မျိုးပြိုင်မက်စီကအဖိုးတန်တဲ့ကစားရုပ်ကိုစားခွင့်ရလိုက်ပေမဲ့အဲ့ဒါကတကယ်ထောင်ချောက်အကြီးကြီးဖြစ်နေတယ်ဆိုတာနောက်ကျမှသိလိုက်ရတဲ့အခိုက်အတန့်မျိုးတွေမှာကိုကအရန်ကိုစိတ်လှုပ်ရှားသွားမယ်ဆိုရင်ထူပူပြီးမှန်ကန်တဲ့ဆုံးဖြတ်ချက်တွေမချနိုင်တော့တာမျိုးဖြစ်တတ်ပါတယ်စစ်တူရင်ကစားသမားကောင်းတွေကတော့သူတို့ရဲ့စိတ်ခံစားချက်တွေအတိုင်းလိုက်လုပ်ခွင့်မပြုဘဲခံစားချက်ကိုထိန်းချုပ်ပြီးပိုကောင်းတဲ့လမ်းကိုရွေးချယ်ကြပါတယ်စည်ရင်းမှုတွေလုံနိုင်မှုသင်ပေးပါတယ်အတွေ့အကြုံမရှိသေးတဲ့ကစားသမားတွေအတွက်ပုံးလေးကိုဆုံရှုံရတာဘာမှမဖြစ်ပေမဲ့ဘေးလျှော့တို့လိုမြင်းတို့လိုရထားတို့လိုတံမိုးရှိတဲ့ရုပ်တွေဆုံရှုံခံမှုအတွက်တော့ဝင်လေးကြပါတယ်အတွေ့အကြုံရှိတဲ့သူတွေကြတော့တိုက်ပွဲတွေဘလောက်ရှုံရှုံစစ်ပွဲကြီးမှာအနိုင်ရဖို့အရေးကြီးတယ်ဆိုတဲ့အချက်ကိုကောင်းကောင်းသိရကြပါလေ။သင်ကကွင်းကမ်းမစ်ဇာကားကိုကြည့်ဖို့မယ်ဆိုရင်တော့ဒီချက်ကိုသိပါလိမ့်မယ်။ဇာကားထဲမှာပုံးလေးကိုစရေပြီးဥဆောင်မှုအရာယူကအကျိုးမြတ်ရအောင်ဖန်တီးလိုက်တာဖြစ်ပါလေ။လက်တွေ့ဘဝမှာလည်းအောင်မြင်နေတဲ့သူတွေကမအောင်မြင်ခင်အချိန်လုံးကဆိုရင်အများကြီးပေးဆက်ခဲ့ရတာအများကြီးစရေခဲ့ရတဲ့တာတကားတွေရှိပါတယ်။အချိန်မစွဲဖို့နဲ့တိုက်ခိုက်တတ်ဖို့သင်ပေးပါတယ်။အတွေ့အကြုံမရှိသေးတဲ့စစ်တွေ့ရင်ကစားသမားကတော့ခုခံကာကွယ်ဖို့အတွက်ပဲအစွမ်းကုန်ကြိုးစားလေးရှိပါတယ်။ဒါပေမဲ့ကစားပွဲမှာအရှိကိုရောက်နိုင်ဖို့အတွက်တိုက်ခိုက်တတ်ဖို့ကလည်းအရေးကြီးပါတယ်။ကိုယ့်ရဲ့ကစားရုပ်တွေကိုဘလောက်ပဲပေးခင်လုံခြုံအောင်ထားနိုင်ပါစေ။တစ်ဖက်ပရင်ကြီးကိုထောင်ရောက်စင်ပြီးဖမ်းမိအောင်မကြိုးစားသေးတော့စစ်တွေ့ရင်ကစားပွဲမှာအနိုင်ရမှာမဟုတ်ပါဘူး။ဘဝမှာလည်းအဲ့လိုပါပဲဘဝကိုနောက်တဆင့်တလန်းမှုမကြိုးစားရဲပဲနဲ့ကို့မှာရှိပြီးသားအရာတွေကိုပဲမဆုံးရှုံးအောင်ကာကွယ်နေမယ်ဆိုရင်တော့အောင်မြင်မှုရမှာမဟုတ်ပါဘူးဒီချက်တွေကတော့စစ်တူရင်ကစားခြင်းကနေသင်ကိုဘာသင်ကန်းဆောင်တွေသင်ပေးနိုင်တယ်လဲဆိုတဲ့အချက်တွေပဲဖြစ်ပါတယ်စစ်တူရင်ကစားခြင်းကနေသင်ရရှိခဲ့မှုတဲ့အကောင်းဆုံးသင်ကန်းဆောင်တစ်ခုကိုလည်းကိုမှန်လေးမှာမျှဝေပေးခဲ့ပါအောင်ရှင်အခုလိုအစားကနေဆုံးထိကြည့်ရှုပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါရယ်ဆက်လက်ပြီးတော့လည်းစစ်တူရင်နဲ့ပတ်သက်တဲ့ဗဟုသုတတွေညှဝေပေးသွားအောင်မှာဖြစ်လို့ကျမတို့ရဲ့စစ်တူရင်သင်ခန်းစာ channel လေးကို like and subscribe လေးလုပ်ပြီးအားပေးခဲ့ကြပါအောင်ရှင်အားလုံးကိုအထူးပဲကျေးဇူးတင်ပါရယ်